စီးကြိုသမားတော်တော်များများတောက်နေကြတဲ့မဖော်မင်ဆိုတဲ့ဆေးကိုသိကြတယ်မလားဒါပေမဲ့ဒီဆေးဟာစီးကြိုထင်းယုံနေမကပဲနဲ့ခန္ဓာကိုယ်အတွက်တခြားအန်ဩစရာအကျိုးကျေးဇူးတွေလည်းရှိတယ်ဆိုတာသိပြီးပြီလားဒါကိုဆေးဝါးပေတာမှာ pleiotropic effect လို့ခေါ်ပါတယ်ပထမတစ်ခုကတော့နှလုံးနဲ့သွေးကြောဆိုင်ရာအကျိုးကျေးဇူးပါပဲသုတေသနတွေအရမဖော်မင်ဟာသွေးကြောနရံတွေရောင်ရမ်းတာကိုရှော့ချပေးပြီးတော့နှလုံးရောဂါဖြစ်နိုင်ခြေကိုတက်တာစေတာကိုတွေ့ရပါတယ်ဒုတိယတစ်ခုကတော့ weight control ပါစီးကြိုဆေးအများစုကဝါလာစေတတ်ပေမဲ့မဖော်မင်ကတော့အီဆူလင်တုတ်ပြန်မှုကိုကောင်းမွန်စေပြီးအစာခံနိုင်အောင်ကူညီပေးလို့ကိုယ်အလေးချိန်ထိန်းရတာပို့ပြီးတော့လွယ်ကူသွားစေပါတယ်တတိယအချက်အနေနဲ့ကတော့ PCOS ရှိတဲ့အမျိုးသမီးတွေမှာ insulin resistant ကိုရှော့ချပေးနိုင်တာမို့လို့ရာသီမှန်စေဖို့နဲ့မမျိုးဦးမှန်ထွက်စေဖို့ဆရာဝန်တွေကအသုံးများကြပါတယ်စတုဒ္ဒအချက်ကတော့အခုနောက်ပိုင်းလူစိတ်ဝင်စားမှုအများဆုံးဖြစ်တဲ့ anti-aging နဲ့သက်ရှည်ကျန်းမာရေးပါဆဲတွေရောင်ရမ်းမှုကိုရှော့ချပေးပြီးတော့ cell တစ်ဖြစ်စေတဲ့စက်ဝန်းကိုအားပေးတဲ့အတွက်အသက်ရှည်ကျန်းမာစေတဲ့သုတေသနတွေကိုလည်းဆက်လက်ပြုလုပ်နေကြပါတယ်။ဒါပေမဲ့အရေးကြီးတာတစ်ခုကကြတော့မဖော်မင်ဆိုတာဆရာဝန်ညွှန်ကြားချက်နဲ့ပဲတောက်ရမယ်ဆေးဖြစ်ပါတယ်။ဘေးထွက်ဆိုးကျိုးတွေရှိနိုင်တယ်လို့ကြောက်ကမကောင်းတဲ့သူတွေအတွက်လည်းသတိထားရပါမယ်။ဒါကြောင့်မိမိသဘောနဲ့မိမိဝယ်မတောက်ပါနဲ့နော်။ဆေးနဲ့ပတ်သက်ပြီးသိချင်တာရှိရင်ဆရာဝန်နဲ့တေချာတိုင်ပင်ပါဒီဗီဒီယိုလေးကဘူးတုတရရဲဆိုရင် like and share လေးလုပ်သွားပေးပါအောင်နော်အားလုံးပဲကြပါကြပါစေရှင်